ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါပင်လုံးစာပေအက်ဒမင်တမီတော်တင်းတင်းသားကြီး။ဟုတ်ကဲ့ဆရာကြီးဒီတစ်ခါတော့မေးခွန်းရှင်နှစ်ယောက်ကဲ့မေးခွန်းကိုတမီတစ်ခါတည်းမေးမယ်ပေါ့နော်ဆရာကြီး။ဟုတ်ပြီ။တမီကဒီတော့ဒုတိယတစ်ယောက်ကခေါင်းမှုရယ်ဆိုတော့တမီကကြီးပေါင်းလို့ကောက်လိုက်လို့ဟုတ်ပြီ။ကြီးပေါင်းနဲ့ရောလိုက်တာပေါ့နော်။ဖြစ်နိုင်ကြီးများပါလေ။ဟုတ်ကဲ့ဆရာကြီး။ဘူးလိုင်တန်းနဲ့ဟုတ်ပြီ။65နှစ်ပါဆရာကြီး။ဟုတ်ပြီ။မြန်အောင်ပေါ့နော်။ဟုတ်ပြီဗျာ။ကျောင်းဆရာဟောပါပေါ့။သူလူထွက်လို့ရေးတယ်အမှန်မှန်တော့ကျောင်းဆရာပါ။ဘီဇင်းစားပေါ့။အငြိစားပေါ့အငြိစားပေါ့။အဲသွေးကြောပိတ်တဲ့စီးကြိုသွေးတို့ဝေဒနာတဲ့ပါတဲ့။ဟုတ်ပြီ။ကြီးပေါင်းကြောင်နဲ့လက်မောင်းနှစ်ဖက်စလုံးနာပြီးတဲ့ဘယ်ဘက်လက်မောင်းတစ်လျှောက်ကျင်းနေပါလဲတဲ့။အဲ့ဒါတော့လေသူကြီး။ဟုတ်။တော်တော်များများမှာလေ။ကျောင်းဆရာဆရာမတွေမှာအထူးသဖြင့် correction အလုပ်များရင်ဟုတ်။ correction လုပ်တယ်ဆိုရင်ဗားတဲ့တွေ့ဆိုရင်ပရင်းဆရာပရင်းလုတ်ပြီးတကယ်တော့나ยีပြင်းတဲ့ဆရာကွန်ပျူတာပြင်းဆရာနဲ့ခေါင်းကိုအနေနဲ့အမြန်ငုံထားရတာကိုကြည်ပေါင်းဆိုးတယ်ဆရာကြီးကျောင်းဆရာဆရာမကျော်ကိုချင်းစားတယ်နော်နောက်တစ်ခုကပိုဆိုးတာကတော့သူ့ကိုတက်တာစီမဲ့စီးကျူကဒုက္ခပေးတာကိုဟုတ်ပြီဘာလုပ်ရမယ်အကျံပေးပါလို့မြစ်တားရက်ပါလေတဲ့ဆရာတခုတတိထားမှာအနာပေါက်ရင်ကျက်ပါရဲ့လားနော်အနာပေါက်ရင်သူပိုးရင်ပေးရင်ကျက်ပါရဲ့လားဒါဆရာတတိထားပါနောက်တော့ဆရာလွယ်လွယ်ကျက်တယ်ဆိုတော့ကိုသားကိုရီရားရတဲ့ထုံတာရှိသလားအင်းဒါလဲရှိတော့ရှိတယ်ခံတာတယ်ဆိုခဲ့ရင်ဆရာရဲ့စီဂျူဆရာတခုတည်းထားမှာကျောင်းဆရာဘွားလာတယ်ဆိုတော့မြည်သူဆိုစီသူများတကားတဲ့ဆာတော့စာဖတ်မှာနော်အဲ့ဒါမျက်စိတိမ်ဆွဲတတ်တယ်ဆရာဆရာမျက်စိကိုစစ်စစ်ပေးပါလို့ပြောချင်တယ်နော်ဒီဥစ္စာတဲ့တော့အကြောင်းခံကိုတကယ်သိလို့အကြောင်းမှန်ကိုဖော်ထုတ်နိုင်ရင်ဆရာတို့ကြည်ပေါင်းရောစီဂျူရောသူတို့ကဆရာတက်တာတော့မှာပါအကြောင်းကနဲ့အကြောင်းမှန်ဆိုတာဆရာကြီးချင့်ချင်ရနဲ့ညံနဲ့သိရတာပါပဲဆရာကြီးအခုပြင်ဆင်ယူတဲ့အတွင်းကိုကြည့်လိုက်လို့ရှိရင်ကိုယ်အသက်60 65ဒီဘက်မှာ120ထားလိုက်ဒီဘက်ဆက်21ရဆိုတာ120ထားလို့ရှိရင်ဟိုဘက်ကိုဆရာ45နှစ်ပို့လျာမှာ20ရာစုနှစ်ကိုနော်အဲ့ဒီကာလာလေးမှာဆရာအပူအေးနှစ်ခုဘသူကြီးလွန်တယ်လဲဆိုတော့ချင့်ကြရမှာအဲ့တော့အပူအေးကိုရစေနိုင်တဲ့အကြောင်းတရားတွေကဘာတူတွေလဲဆိုတော့ကံအပူစိတ်အပူဥရုအပူအာဟာရအပူရဲ့လို့၄မျိုးပြင်ပို့မရှိပါဘူးဆက်အကြောင်း၄မျိုးပါနော်အဲ့၄မျိုးမှာဆရာဘယ်အပူကိုလွှမ်းမိုးနေတယ်လဲအဲ့ဒီအပူကိုလျှော့ရင်းကိုဆရာဝေဒနာနော်တဝက်သက်တာတော့ပါလိမ့်မယ်လို့နော်ဟုတ်ပြီနောက်သမီးတစ်ယောက်ကမဖြူတီဆိုးတဲ့ဟုတ်ပြီ34နှစ်ပါဆရာကြီးဟုတ်ပြီဗျာအေးဆိုင်မှာလုပ်ပါလေဟုတ်ပြီပက်လက်အိတ်ရင်နဲ့ခေါင်းမှုတယ်တဲ့ဟုတ်တယ်ညာဘက်အိတ်ရင်နဲ့ခေါင်းမှုတယ်တဲ့ဘယ်ဘက်အိတ်ရင်နဲ့အဆင်ပြေပါလေတဲ့အဲ့ဒါသမီးကြည်ပေါင်းရဲ့အနေထားပဲဟုတ်ခုံးမှာရှေ့ကြည်ပေါင်းနော်အဲ့ဒါခုနမိခွန်းရှင်ဆရာကြီးဥလှိုင်တန်းနဲ့ရတော့အဲ့ဒါတခုကတော်တော်တူနေနော်ဒါပေမဲ့ဒီသမီးကထူးခြားချက်ကအဲ့လိုဘယ်အဆောင်ညာအဆောင်မှာတော့အစုတ်ကဲအနေထားနှလုံးရဲ့အနေထားပေါ့။ဒါကြောင့်မလို့ကျမ်းမာခြင်းတဲ့သူကအရိယဘုံ၄ပါးမျှတအောင်နေတတ်ဖို့နော်။မျှတအောင်နေတတ်ဖို့ဆိုတာကိုယ်အဆုတ်ကဘယ်ဘက်ကိုစောင့်အဲ့ကြခါကြက်တက်တယ်ဆိုရင်ချက်ချင်းပြင်လိုက်။သူလက်နိုးသွားတာလေ။အဲ့ဒါကိုယ်တက်တာတဲ့အရိယဘုံမှာပဲနေပါ။ဒါလည်းကိုယ့်ကိုကျင့်နာမှာပေါ့နော်။ဟုတ်ပြီဆက်ပါအောင်သမီး။ထိုင်နေထားတဲ့အခါမှာတော့ဘာမှမဖြစ်ပါဘူးတဲ့။အိတ်တဲ့အချိန်ပဲဖြစ်တာမျိုးပြောပြပေးပါရှင်။အဓိကတော့ကြည်ပေါင်းပေါ့နော်။ကျန်တော့အစုံနဲ့နှလုံးနဲ့သတိထားမှဒီခေတ်ဒီခါမှာနော်အဲ့တော့တမီးရောဆရာကြီးဥလိုက်တန်းအောင်ပြောချင်တာကတော့ဆရာတို့အကြောင်းนี่အများကြီးကံရယ်စိတ်ကဲဥရုရယ်အာဟာရရယ်မှာကံအပူစိတ်အပူကတော့မိမိတို့ဟာမိမိတို့စင်ကြင်လို့ပြောရမှာနော်ဆရာကဒီမှာအချိန်ကိုငဲ့ပြောတာဆိုတော့အကြောင်းတော့မကင်းဘူးသို့တော့ဝေးစွာသောအကြောင်းဝိပက္ကတအကြောင်းလို့ခေါ်မယ်ဆရာကြီးကအခုနီးစွာသောအကြောင်းနဲ့ပြောချင်တယ်နော်ဒီတော့အကြောင်းကတော့မြန်မာနိုင်ငံမှာနေတယ်ဆိုတော့မြန်မာနိုင်ငံတကယ်တမ်းကျတော့အပူပိုင်းဒေသတဲ့မှာလေဒါကြောင့်ဥဒုနဲ့ပတ်သက်လို့ဆရာကြီးပြောမဲ့ဥဒုအာဟာရနှစ်ခုမှာဥဒုနဲ့ပတ်သက်လာလို့ရှင်ကိုယ်သက်ကိုယ်ကိုချင့်ချိန်လိုက်ပါဆယ်စုနှစ်တစုဆယ်စုနှစ်တစုဆယ်စုနှစ်တစုဆိုရင်တမီးဟာမဖြူတည်းကဆယ်စုနှစ်၃ခုလောက်ပိုင်းတယ်ဆရာကြီးရဲ့ဆယ်စုနှစ်၆ခုကျော်9ခုပိုင်းတယ်တစ်နှစ်တည်းတစ်နှစ်တစားတည်းတစားမဆဲဇူနစ်တခုတည်းတခုပူရည်ပူရည်အေးလာတာလားပူရည်ပူရည်ပူလာတာလားပူရည်ပူရည်ပူလာတာဆိုဘယ်သူမှညင်မရအောင်နော်တက်တဲ့အထောက်ထား
ကြည့်ရင်မွေးလေးဝသပညာရှင်နဲ့သိပ္ပံပညာရှင်ကဒါကိုပူရီးပူရီးကဘာကြီးပူလာပါပြီ globalization ဖြစ်လာပါပြီနော်ဆိုတာကိုအော်ကြီးဟစ်ကြီးပြောနေကြတာသူတို့ပြောတယ်လေအကြောင်းမဲ့မဟုတ်ဘူးဘသူထောက်ပြလဲဆိုရင်ဝင်ရိုးစရမရှိရေခဲတွေပျော်ကုန်ပြီဟိမဝတာမရှိရေခဲတွေပျော်ကုန်ပြီဒီလိုကိုမော်ရှိရေခဲတွေပျော်သူတို့ပင်လေရေမျက်နှာပြင်မှာလာပူလာပြီအနဲ့ဆိုင်ဆုံးမှာအသက်ရှင်ခဲ့ကြတဲ့တခါမှမတွေ့ဘူးရတဲ့ဟိုးပင်လေအောက်ကပင်လေရေနှပန်းကသရဝါတွေပူလို့အပေါ်တက်လာပြီကဘာမြေကြီးကိုအပွားနဲ့ခြုံချင်းကဘာမြေကြီးကပတ်ကြားတွေအထာတွေများနေပြီဒါဖြစ်ရင်အဲ့ဒါလေးပြောနေတာကတော့မစီမဆိုင်လို့မထင်တဲ့တည့်ရိုက်ဆိုင်နေအခုဆရာကြီးဥလိုက်တန်းရောတမီရောကြည်ပေါင်းတို့ဒီလိုဖြစ်ရတဲ့အကြောင်းကံထဲမှာကံစိတ်ကတော့ကိုယ့်ကိုယ်အတွက်စိတ်အပူတွေနော်ဥဒုအပူကအဲ့လောက်ပူပါတယ်ပူနေပါပြီဒါပြင်အစာအာဟာရကိုကြည့်ရင်အစာအာဟာရရဲ့ပူချက်ကလည်းပဲနော်ပြောစရာမရှိအောင်ပါပဲပြောစရာမရှိအောင်ဆိုတာဘာကြောင့်လို့မေးရင်အခုခေတ်စားတဲ့အစာအာဟာရတွေမှာဓာတုပစ္စည်းကင်းအောင်စားနိုင်တဲ့သူတိတ်နေသွားပြီ။နော်အ ਨੇ တကအ ਨੇ ဆုံးတော့ဖြော်ရည်မျိုးစုံစားတဲ့နေရာမှာအယောင်ဆိုးစီစီတကြအချိုမှုတ်နော်အဲ့လိုလွန်လွန်ကျူးကျူးအစာတွေရက်ရှည်ကန်မပို့မတို့အောင်အဲ့ဒီအစာတွေကိုကောက်ချက်ချလိုက်လို့ရှင်အဲ့ဒီအစာတွေဟာကြည်ခဲကြက်ခဲပြီးတော့အပူကိန်းအပူအောင်တဲ့အစာတွေပါ။ဒါကြောင့်ဥဒုဘူးအဟာရဘူးနှစ်ခုပေါင်းဘူးတဲ့ခါကျတော့မီးအင်းတခါနာဆိုလို့အခုဆရာကြီးဥလှိုင်တန်းတို့တမီတို့ဟာဒီလိုဖြစ်တယ်ဆိုတော့အများရောအဲ့လိုမဖြစ်ဘူးလားဆိုအများစုဖြစ်နေပါတယ်အကြောင်းကံကတော့အပူတွေလွန်အပူတွေလောင်အပူတွေအောင်းပြီးတော့ဖြစ်တဲ့ယောဂါပါအဲ့ဒီအပူငိမ့်တဲ့နီးလေးတာတစ်ချက်တိနီးတာမှန်မစီနော်အချိန်တိုင်းစောင့်ဖို့မလိုခရီးရွှောက်ဖို့မလိုကူလန်းဖြောင်းရောက်လေစီဆိုထုံနှလုံးမူပြီးတော့နော်အဲ့ဒီအပူငိမ့်မဲ့အစာအာဟာရကိုစားတတ်ပါစေ။အဲ့ဒီအပူငိမ့်မဲ့အစာအာဟာရဆိုတာလည်းပဲဆရာတို့ကမေးသမျှဖြည့်ရင်ဒီရက်တီမှုတစ်ခုနဲ့ဖြည့်နေတာ။အရသာ6မျိုးအနဲ့အပူကိုဖြစ်ထွန်းနေစေတဲ့အစာတွေကခုနတော့အကြော်ဒီအဖန်ဒီအဆက်ဒီအပူကိုငိမ့်စေတာကအချင်းရဲ့အခါရဲ့အေးရဲ့အဲ့တော့နှစ်ယောက်စလုံးယောဂကျင့်တဘာဝကျင့်တူတော့ဒီပျောက်ချင်ပါတယ်ဆိုရင်ညီစာတော့အကြောင်းဖြစ်တဲ့ဟာရဟာစီစီဟာအဟာရအစာလဲစီစီလဲအစာဆိုရဲဟောဟာရအယနောက်နားလေးမှာကတ်ထားကြည့်မတည့်သောအဟာရသည်မတည့်သောအစာသည်အဟာရမဖြစ်မတည့်သောအစာသည်အစိတ်ဖြစ်ပါတယ်ဒါကြောင့်အနီးကပ်ဘေးသည်မတည့်သောအစာမတည့်သောအစာသည်အနီးကပ်ဘေးအဲ့တော့အစာလဲစီစီလဲအစာဖြစ်ဖို့အတွက်ခုနကတော့ပြောတဲ့ကြောဖတ်ဆက်တွေရှောင်းတယ်လို့ချင်းခါအေးကိုတကယ်စနစ်ကြနေများမျှကြီးရောက်အောင်စားတတ်မယ်ဆိုရင်ကိုကဘုံဘုံလဲနေတယ်အတွင်းလူနာသုံးဖို့တကယ်ကိုကုရပြီဆိုရင်တော့ဆရာတို့က3ရက်3ရက်6ရက်ချင်းချို3ရက်အေးခါ3ရက်ချူအေးငါအေး6ရက်အဲ့လိုပြောပါတယ်အခုလို့မတက်နာတော့အဲ့လိုမလုံနိုင်ကိစ္စမရှိပါဘူးကို့နေ့စဉ်စားတဲ့အထက်မှာမျှတတ်အောင်သာမနေ့ပိုင်းမှာအချင်းလေးပါရင်ညနေကြအခါလေးအညနေမှာအခါနဲ့အချိန်မပါဘူးဆိုရင်နေ့လယ်မှာအခါလေးအဲ့လိုအချင်းအခါအေးအချင်းအခါအေးကိုမျှကြည်တခုရောက်အောင်စားနိုင်ဘာနဲ့မျှကြည်တွက်လို့ရလဲဆိုရင်လူတယောက်ကဝမ်းရယ်စီးရယ်ချွေးရယ်ကြည်ဝမ်းမှန်တယ်စီးမှန်တယ်ချွေးမှန်တယ်အဲ့ဒါမျှကြည်ရောက်နေတာသမီးတို့ဆိုရင်တော့သွေးပါကြည်သွေးမှန်မှန်ပေါ်တယ်ပေါ်ပြဲတဲ့ပေါ်နေပေါ်နေရှင်းသွားတယ်ဆိုရင်အဲ့မျှကြည်ပဲဒါမှမဟုတ်လို့ကြော်ဖန်ဆက်တို့ကိုရှောင်ပြီးတော့ချင်းခါအေးတို့ကိုမျှကြည်စားခြင်းအားဖြင့်အစာဟာဆေးဖြစ်ပါမယ်ကျေတို့ပြောနေကြအတိုင်းပဲထပ်ပြောကြပါလေမိဖို့ကြောင့်ကိုစေကန်းလို့အမြင်တမ်းပြီးဈေးကိုသွားရင်ဈေးချင်အောင်အပြန်ညက်ရင်ဈေးချင်အောင်ဖြစ်အောင်ချင်းခါအေးတွေပါလာပြောင်းဝေပြီးစားမယ်ဆိုတော့အဲ့ဒီအစာဟာအဟာရဖြစ်ပြီးတော့လူကလည်းထောက်ပံ့ပါလိမ့်မယ်အတက်ကအယံတအနာရဲ့စန့်ကျင်ပဲဖြစ်ကြအောင်မလို့အခုဖြစ်တယ်ဆိုရင်ယောဂတွေဟာကိုယ်ကသာအကြီးကြီးလို့ဆရာကြီးထင်ကောင်းထင်မယ်စီဂျူသွေးတို့ဂုတ်ကြည်ပေါင်းစတာလေဒါတွေဟာအဲ့ထက်မှာတနေငင်းတစင်ပါအားလုံးတစားတစားတစားစားပျောက်ကင်းသက်သာသွားမှာပါဘာကြောင့်လဲလို့မေးတော့အစာကစီးဖြစ်နေလို့ပါသမီးလဲထိုးအတူပါပဲအိတ်တဲ့အခါမှာသတိထားပါဘဘက်
က်လက်လှမ်းအိတ်တဲ့ညာဘက်ဘယ်အရိယာပုဂ္ဂိုလ်နဲ့တည့်တယ်လဲအဲ့ဒါလေးကြိုးစားအိပ်ပြီးတော့ဓာတ်ဆာများစားမယ်ဆိုရင်နှစ်ယောက်စလုံးရောပင်လုံးစားပြီးကိုတံပိုးထားမြန်နိုးပြီးတော့အချိန်မှမှနားထောင်ကြသူတွေအားလုံးအကျိုးရှိမှာပါအကျိုးရှိပါစေလို့ပြောကြတဲ့ညီကုန်းချုပ်ပါတယ်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ။